မင်္ဂလာပါ AR Time Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုစဉ်ဆက်နေမှာယက်တီနေတဲ့ Chelsea အသင်းနေနဲ့ရာသီအကုန်မှာဘလို့ချင်းနေရှိလာမလဲဆိုတာကိုတင်ဆက်ပေးနေပါတယ်။ဒီအရင်မှာမနစ်ကနဲ့လုံအောင်မတူအောင်ရလဒ်တွေရိုင်းရိုင်းခဲ့တဲ့အသင်းကြီးနှစ်သင်းရှိနေပါတယ်။ထို့အသင်းတွေကတော့ Liverpool အသင်းနဲ့ Chelsea အသင်းတွေပဲဖြစ်ပါတယ်။ဒါပေမဲ့ Liverpool အသင်းကတော့ Chelsea အသင်းလောက်မဆိုဘဲလက်ရှိအဆင့်ခွနဲ့နေရာမှာယက်တီနေပြီးတော့ဥရောပဘုံငယ်တနေရာအတွက်လည်းစင်ကွန်တန်တဲ့အခြေအနေမှာရှိနေပါတယ်။ Chelsea အသင်းကတော့အရှင်သစ်လက်ထက်မှာတော်တော်လေးကိုစိုးရွားတဲ့ရာသီကိုဖျက်ဆီးနေရပါတယ်။ပါရှင်သစ်ဘူလီဟာမနေ့တုန်းကချန်ပီယံလိနဲ့ကမ္ဘာကလပ်ချန်ပီယံဖြစ်အောင်အကောင်ဖွင့်ကြိုင်တွေပေးထားနိုင်ခဲ့တဲ့ဒီပြာကြီးတူချေကိုကစားသမားတွေဝယ်ယူဖြစ်တင်းပေးပြီးမှအသင်းကနေထုတ်ပယ်ပြစ်လိုက်ပါတယ်။ဘရိုက်တန်ဒီပြပေါ်တာကိုခန့်အပ်ခဲ့ပေမဲ့ပေါ်တာကလည်းဆွမ်းဆောင်ရင်ကောင်းတာမဟုတ်ပဲဘရိုက်တန်ကအော်ဒီဂျင်နဲ့ကြမ်းနေတာကြောင့်ပေါ်တာလည်းချဲစီမှအလိုမဖြစ်ခဲ့ပါဘူး။ဒါကြောင့်လည်းဘလို့မှမတက်တာတဲ့အဆုံးမှာပေါ်တာကိုပါထုတ်ပယ်ပြစ်ခဲ့ရပါတယ်။လက်ရှိမှာတော့လမ်ပတ်ကိုရာသီအကုန်အထိယာယီနီးပြပြစ်ခန့်အပ်ထားပြီးနီးပြသစ်လေးရှာဖွေနေပါတယ်။လမ်ပတ်တယောက်လည်းချဲစီအသင်းကိုပြန်လည်ကင်တွေ့ခဲ့ရပေမဲ့ယောဂါကဘာဖြစ်မှန်းမသိလို့ဘာစီးပြရမှန်းမသိတဲ့ဆရာဝန်လိုဖြစ်နေပါတယ်။ဒါကြောင့်လည်းလမ်ပတ်တောင်ဝင်ယူထားတဲ့ပွဲစဉ်၅ပွဲစလုံးမှာရန်လုံးပြရှုံးပွဲတွေ့ထားပါတယ်။ဒါကြောင့်လည်းလမ်ပတ်တောင်ဝင်ယူထားတဲ့ပွဲစဉ်၅ပွဲစလုံးမှာရန်လုံးပြရှုံးပွဲတွေ့ထားပြီးတော့ချမီယာလိကနေပါထွက်ခွာထားခဲ့ရပါတယ်။တဖက်မှာလည်းချဲစီအသင်းဟာနီးပြတွေဖြစ်တဲ့အန်ရယ်၊နဂေးစမန်နဲ့ပိုချက်တီနိုတို့နဲ့ဆွေးနွေးနေတာရှိပါတယ်။ဒီထဲမှာပိုချက်တီနိုတယောက်ကတော့အသင်းကိုရောက်ရှိဖို့အချိန်လေးအကောင်းဆုံးဖြစ်ပါတယ်။ဒါပေမဲ့လာမယ့်ရာသီမှာအသင်းကိုဘယ်နီးပြရောက်တဲ့ဆိုတာထက်လက်ရှိရာသီမှာဘယ်လိုပုံစံနဲ့ဆုံးသတ်မလဲဆိုတာလည်းရှိသေးပါတယ်။လက်ရှိမှာတော့အဆစ်ဆက်တဲ့နေရာမှာယက်တီနေတာကြောင့်ဥရောပဝင်ရဖို့ဆိုတာလည်းမဖြစ်နိုင်တော့ပါဘူး။လက်ချံပွဲစဉ်တွေကလည်း6ပွဲသာကျန်သေးပေမဲ့အာဆင်နယ်၊မန်စီးတီး၊မန်ယူ၊နျူကာဆယ်စတဲ့အသင်းကြီးတွေနဲ့ကစားရအောင်မှဖြစ်လို့ရမှတ်တွေစုဆောင်းဖို့တော့ခက်ခဲအောင်ပါပါ။ချဲစီအသင်းရဲ့လက်ရှိအဆင့်အနေထားအရဆိုရင်ယာသီကမှတမစင်ရနိုင်မှုဆိုပေမဲ့အဆင့်30နဲ့ဝင်ဖို့တော့ခက်ခဲနိုင်ပါ रे ဒီလိုယာသီသိန်းရလက်ဟာနောက်ယာသီအတွက်တတိတသာတက်ရောက်မှုရှိလာနိုင်ပါ रे လက်မဲ့နီးပြတဲ့အတွက်ကဗတ်သမားဖြစ်တင်မှုပြုလုပ်နိုင်ဖို့ဆိုချက်စီအသင်းကဒီယာသီအပြောင်းရှင်းမှာစူးစမ်းသွားမှာဖြစ်ပါ रे ဥပမာတစ်ခုကိုပြောရမယ်ဆိုရင်ပိုချက်တီနိုကချက်စီကိုရောက်ရှိခဲ့မယ်ဆိုရင်တော့တိုက်စစ်အတွက်ဟယ်ရီကိန်းကိုခေါ်ယူဖို့ရှိနေပါ रे ငွေကြေးအရာအရာဟယ်ရီကိန်းကိုခေါ်ယူနိုင်မယ်ဆိုရင်တော့အသင်းရဲ့ယက်တီမှုကဥရောပဝင်ငွေမရှိတာကြောင့်ကဗတ်သမားတွေပြောင်းရှင်းလာဖို့တိတ်မတိကြတော့ပါဘူးတခြားသောထိပ်တန်းကစားသမားတွေလည်းအလားတူအတူမျိုးတွေ့ကြမှာဖြစ်ပါ रे ဒါလည်းရှိတောင်းဝင်ယူထားတဲ့လမ်ပတ်တရားလက်ချံပွဲစဉ်6ပွဲမှာအင်္ဂွင်းပွဲစဉ်9ပွဲအဝေးကွင်းပွဲစဉ်4ပွဲတိကစားဖို့ရှိနေပါတယ်။ထို့ပွဲစဉ်တွေမှာပုံစံကောင်းတဲ့အမှတ်ကောင်းရအောင်အမှတ်ဆုံးရှုံးတဲ့ပွဲတွေမှာလည်းပုံစံကောင်းပြသနိုင်အောင်ဆောင်ဆောင်ပေးနိုင်မှုလိုအပ်နေပါတယ်။ဒါပေမဲ့ချဲစီအသင်းကတော့ဒီရဒီအကုန်အထိမထူးမခြားတဲ့အခြေအနေမျိုးနဲ့စက်သိန်းသွားရတာမှဖြစ်ပါတယ်။နောက်ရသည်ကြမှာပဲမိဖုရားတဲ့မလင်းချက်အစ်တွေကိုရင်ခုန်သာဆောင်ဆိုင်ရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြောကြရင်းကျွန်တော်တို့ရဲ့ AR Time Sport YouTube Channel လေးကိုလည်း Subscribe လုပ်ပြီးထားဖို့အားဆုကြပါတယ်။